ကိုကိုကတည်းကပုတ်ပြီးတာနဲ့တိုက်ရအောင်လူမေရီယာအဲ့လိုလွတ်လပ်တဲ့အတွေးခေါ်ရင်းလွတ်လပ်တဲ့ယူဆတွေလွတ်လပ်တဲ့ခံယူမှုတွေရှိစီတယ်လူတို့ကအာလုံးကောင်းကြီးတွေတဲ့ခေပုံးတော့ပါညီမနိုင်ငံမှာရေဘေးဒုက္ခခံစားနေရစင်မှာပဲလူငယ်ပရဟိတအဖွဲ့တွေအရှိုးရှိုးထွက်ပေါ်လာပါတယ်လမ်းပေါ်ထွက်အလူခံပြီးရေဘေးလူဖို့ဦးဆောင်နေတဲ့လူငယ်ပရဟိတသမားတွေမှာဘယ်လိုစိတ်ဓာတ်မျိ
ဒီကနေ့ဒီနေ့ဒီကနေ့ဒီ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 နေ့
တော့လူနေတဲ့လူစီကိုကွာ bridge လေဆက်သွယ်ပေးတာဖြစ်တယ်အဲ့လိုမျိုးနေရာမှာဟိုစီကန် policy တွေတတ်မှတ်ထားဖို့လိုပါတယ်နောက်ကိုလည်းပဲဟိုစိတ်ရှင်းရှင်းထားဖို့လိုတယ်အယောင်မပါလာမှဖြစ်မယ်အဲ့ဒီ color မရှိတဲ့အဲ့ဒီလိုရာကိုဖြစ်မယ်ဆိုရယ် color ကိုဖြစ်မယ်ဆိုရယ်စိတ်တစ်ခုနဲ့လောဝမှသာလဲအောင်မြင်မှဖြစ်တယ်အခုဟာကျမတို့စီမှာဒွေရောဥပယောဆိုသလိုပဲလေတခြားအဲ့ဒီကိုယ့်ရဲ့အတ္တဟိုစိတ်ဝင်စားစရာတွေပါလာတဲ့ခါကျတော့တော်တော်ခက်ပါတယ်နိုင်ငံတော်ဟန်ရေကြီးရေလွှမ်းမိုးမှုတွေဖြစ်ပေါ်လာလို့လမ်းမော်ထွက်လာတဲ့ပရဟိတလူငယ်တွေဟာစီကံရှိရှိယုံကြည်မှုအပြည့်နဲ့စနစ်တကျပူးပေါင်းဆောင်ရွက်ရင်းရှေ့ဆက်လုပ်ငန်းတွေမှာအင်အားဖြစ်စေမယ်လို့ဆိုပါတယ်မောင်နိုင်ငံမှာညီမလေးခုနကပြောသလိုပါပဲရုပ်တရက်ပေါ့ဒီရေဘေးကြီးနဲ့အမတို့ရင်ဆိုင်ရပါတယ်ဒီလိုရင်ဆိုင်ရတဲ့အခါမှာအမတို့လူငယ်တွေလမ်းပေါ်ရောက်လာတယ်လူငယ်တွေခွက်တွေဆွဲပြီးလမ်းပေါ်ရောက်လာတယ်ပေါ့အမတို့ကြမ်းပြေးပြောရမယ်ဆိုလို့ရှိရင်အမတို့အလှခံကြတယ်လူငယ်တွေဟာအဲ့တော့အဲ့လိုအလှခံတဲ့လူငယ်တွေအရင်များလာတဲ့အခါမှာအမတို့ကြောင်းနေနဲ့စဉ်းစားမိလိုက်တာဒီလူငယ်တွေအတွက်တော့ pride လုပ်တဲ့အခါမှာသူတို့တွေအသိဉာဏ်တွေရှိဖို့လိုလာပြီဒီအသိဉာဏ်တွေနဲ့အတူတူသူတို့အခွင့်အရေးတွေပူးပေါင်းပြီးတော့ဘယ်လိုဆောင်ရွက်ကြမလဲနောက်ထပ်ရှေ့ဆက်မဲ့လုပ်ငန်းတွေမှာငွေတွေဘယ်လိုထိန်းသိမ်းမလဲခုနကပြောလို့ပေါ့စနစ်တကျနဲ့ဘယ်လိုနည်းပြပါတွေချမှတ်မလဲဆိုတော့ဒီတင်တန်းကအမတို့ဒီတရက်ကလေးရနေပြီးတော့အ ਨੇ ဆုံးတော့ဘူးတူတာတွေပြေးလိုက်မှာပါဒီရေဘေးကြီးနလန်ထလာခဲ့ရင်ရောရေဘေးပြီးသွားတဲ့အခါမှာပြန်လဲကယ်ဆယ်ရေးတွေရှိသေးတယ်ပြန်လဲအမတို့နလန်ထဖို့အတွက်လုပ်ရမယ့်ကိစ္စတွေရှိသေးတယ်ဒီလိုကိစ္စရပ်တွေမှာလည်းအမတို့ဒီပတ်တရာကြီးနဲ့ပူးပေါင်းပြီးတော့အမတို့ဘယ်လိုလုပ်ပေးနိုင်မလဲဆိုတော့ဆက်လက်ပြီးတော့ဆွေးနွေးကြဖို့ရှိပါတယ်ဆွေးနွေးပွဲမှာစီးပွားရေးပညာရှင်ဒေါက်တာအောင်ထွန်းသက်ဒေါက်တာလှမြင့်မိုးလီဝဒပညာရှင်ဒေါက်တာထွန်းလွင်နဲ့ဒေါ်ဆွေစင်ထိုင်စတဲ့ပညာရှင်တွေကဟောပြောခဲ့တာဖြစ်ပါတယ်လူငယ်တွေဟာချုပ်တင်ကာကွယ်ရေးနဲ့ကယ်ဆယ်ရေးပြည်ဆောင်ရေးလုပ်ငန်းတွေမှာပါဆောင်ရွက်လာလို့လူအဖွဲ့အစည်းတွေကောင်းလာမှာဖြစ်ပြီးဒီလိုဆွေးနွေးပွဲမျိုးကိုဘေးရန်နေရမဖြစ်ခင်ကတည်းကလုပ်နေမယ်ဆိုရင်ပိုကောင်းတယ်တို့လူငယ်တွေဒီ systematic strategic ဒါတွေသိပြီးမှပရဟိတလုပ်ငန်းကိုဆောင်ရွက်ရင်လည်းအများအတွက်ပိုကောင်းနိုင်မယ်ချုပ်တင်ကာကွယ်ရေးနေကယ်ဆယ်ရေးတွေတိဆောက်ရေးလုပ်ငန်းတွေကိုကောင်းသက်သက်ကောင်းအောင်လုပ်နိုင်လို့ရှိရင်ဒီချေတို့အတွက်အများကြီးကောင်းပါမယ်ဒီ conference မျိုးကဒီတစ်ချိန်နဲ့လုပ်လို့မရပါဘူးဖြစ်မှလည်းလုပ်လို့မရပါဘူးငကိုတွေကမဖြစ်ခင်တည်းကလူတွေကိုဗဟုသုတတွေပေးပြီးတော့ knowledge တွေမြင့်အောင်လုပ်ထားပြီးပိုကောင်းပါလေလို့ဒီချေတင်ပြလို့ပါတယ် disaster management project management fundraising reporting စတဲ့ခေါင်းစဉ်တွေဆွေးနွေးခဲ့တဲ့ဒီပွဲကိုလူငယ်200ကျော်တက်ရောက်ခဲ့ကြပါတယ်